community post ကကြတော့ကျွန်တော်တို့ channel ထဲကိုဝင်လိုက်မယ်ဝင်လိုက်ပြီဆိုတာနဲ့ create ကိုနှိပ်လိုက်မယ် create ကိုနှိပ်ပြီးသွားပြီဒီမှာ create post ရှိမှာပေါ့နော်အဲ create post ကိုနှိပ်လိုက်တာနဲ့သူက community ထဲရောက်သွားမယ်အခုကျွန်တော် sample အနေနဲ့ဒီမှာတင်ပေးရတာတခုရှိတယ်ပေါ့နော် community post တစ်ခုတင်ထားတယ်ဒါကဘာအကြောင်းလဲဆိုတော့ Charlie Chaplin နဲ့ပတ်သက်ပြီး vlog တစ်ခုလုပ်ထားတယ်အဲ vlog လေးရဲ့ community post ပေါ့နော်အဲ့ဒီထဲမှာဆိုရင် Charlie Chaplin ရဲ့ခြေခွဲပွဲသုံးသက်ဇလံ part 1ဒီထဲမှာကျွန်တော်တပ်ပုံလေးတွေထည့်ပေးထားတယ်ပေါ့နော်ကောင်းပြီဒီ community post တင်တဲ့နေရာမှာပဲသူက community guideline နဲ့ညီရတော့မယ်အခုဒီမှာဆိုပြကျွန်တော်ဒါကိုခဲကနေတပ်ပုံတွေတောင်းထားတယ်အဲ့ထဲမှာဒီ copyright strike တွေထားတဲ့ပုံရိပ်တွေကျွန်တော်တွားယူမယ်ဆိုရင် community post ပါပြတ်ကျနိုင်တယ် account ပေါ်သွားထိနိုင်တယ်ပေါ့နော်ဆိုဒီမှာထားတဲ့ပုံရိပ်ကအစားကယူဆရမယ်တချို့ကကျတော့ video sample တွေတွားပြီးတော့ခက်လုပ်ပြီးတော့လာတင်တာတွေရှိရပါတော့ဒီမှာဘာတွေတင်လို့ရလဲဆိုတော့ image မှာနှိပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီမှာ image ရွေးပေးလိုက်ရုံပဲအဲ image ရွေးပြီးရင် caption ရေးပေးလိုက်တာပဲအခု Charlie Chaplin vlog ဒီမှာကျတော့ image ဥပမာဆိုရင်ကျွန်တော်ဒီမှာ Charlie Chaplin ပုံလေးတွေတစ်ပုံနှစ်ပုံ၄၅ပုံထည့်လိုက်ဗျာဘယ်ပုံအကြိုက်ဆုံးလဲအဲ့ဒါဖုလုပ်ခိုင်းတာဥပမာဆိုရင်တင်တို့ video edit လုပ်တယ်ဘယ် software တွေနဲ့ edit လုပ်တယ်ကျွန်တော် video software ၄ခုထည့်ပေးတာမှာ KineMaster တို့ Premiere Pro တို့ဒါမျိုး software တွေကျွန်တော်ထားပြီးတော့post လုပ်လိုက်မယ်ဆိုရင်တင်တို့ new feed ပို့နေနဲ့ဒီ YouTube new feed ပို့နေနဲ့ဒီ community post တွေကတင်တို့ရှေ့မှာတက်လာမယ်တင်တို့အနေနဲ့စိတ်ကြိုက်တယ်ဆိုရင်ကျွန်တော်ဝင်ပြီး click ခောက်အောင်အော် KineMaster ကိုကျွန်တော်သုံးပါတယ်ဆိုပြီး click ခောက်အောင်မယ်အဲ့နီလန်အဖြစ် click ခောက်တာများလာပြီဒီ post ကိုတင်တို့ subscriber တင်ပြရုံနဲ့မဟုတ်ဘူး post like တွေ and react တွေများတယ်ဆိုရင်တင်တို့ subscriber အပြည့်ရောအားသားလူတွေပါတပြပေးမယ်အဲ့တော့ကြောင့်ကျွန်တော်အဲ့နီလန်နဲ့ subscriber တွေတိုးလာဖို့ chance ပိုများတယ်ပေါ့နော်ဒီနီလန်က subscriber တိုးတာနဲ့ viewer တိုးဖို့ကိုအကောင့်တဲ့နီလန်တစ်ခုပဲနောက်တစ်ခုဆိုဒီမှာ test boot ပေါ့နော် test နဲ့ဥမာဆိုရင်ကျွန်တော်တို့သင်ခရီးသွားမယ်ဆိုရင် bus car နဲ့သွားမလားလေယာဉ်နဲ့သွားမလားဒါ flight ဒါ bus အောက်မှာ shipping အောက်မှာ train အဲ့လိုမျိုးနှိပ်လိုက်ရင်လူတွေကလေယာဉ်နဲ့သွားခြင်းတဲ့လူလေယာဉ်ကိုနှိပ်မယ် bus ကိုကြိုက်ရင် bus ကိုနှိပ်မယ်ပေါ့နော်အဲ့အတွက်ကြောင့်တင်တို့ post ကလူတော်တော်များများကိုတပြမယ်လူတော်တော်များများတပြလိုက်ကြအဲ့လူတွေကတင် post ကိုကြည့်ဘူးတဲ့အတွက်ကြောင့်နောက်ပိုင်းတင် post တင်ရဲ့ channel ကတင်လိုက်တဲ့ video တွေတဲ့သူကကြည့်ဖို့ chance ရှိတယ်ပေါ့ဒီမှာမေးခွန်းတွေမေးတာတွေဒီမှာ video တွေတင်တာတွေဒါလုပ်ရတာကို specialize တည်တံ့ကျွန်တော် video တစ်ခုလုပ်ပြီးမှာပေါ့